မင်္ဂလာပါကျွန်တော်ရဲ့အရင်စိတ်ဒီစိုက်ပျိုးရေး channel ကြည့်ရှုသူများပြားပြီးကျွန်တော်ရဲ့ဤပညာအားနည်းချက်ကြောင့်ဝိသမလောဘသားတွေစီပါသွားပါတယ်ဒါကြောင့်အခုအဲ့ဗီဒီယိုတွေကိုလိုအပ်တာတွေထပ်မံဖြည့်ဆွတ်ပြီးပြန်လည်တင်ပေးရခြင်းဖြစ်ပါတယ်ခင်ဗျာဒီကြားထဲမှာလည်းမတင်ရသေးတဲ့အသစ်တွေကိုလည်းထည့်သွင်းတင်ပြမျှဝေပေးသွားပါမယ်ကျွန်တော်ရဲ့ channel လေးကိုအရင်လိုပဲ subscribe လုပ်ထားပြီးစောင့်မျှော်ကြည့်ရှုပေးပါဦးဒီနေ့စိုက်ပျိုးရေးအတွက်အခြေခံသိထားတဲ့အချက်လေးတွေကိုကျွန်တော်တို့တူလေ့လာကြည့်ကြအောင်ပါဗျာစိုက်ပျိုးရေးအကြောင်းတွေကိုသင်ပေးနေလို့ကျွန်တော်ဟာပညာရှင်စင်မဟုတ်ပါဘူးဝါသနာရှင်စင်ပါစိုက်ပျိုးရေးကိုစိတ်ဝင်စားပြီးလေ့လာဖို့အချိန်မပေးနိုင်တဲ့မိတ်ဆွေတွေအတွက်လေ့လာပြီးတစ်ဆင့်ပြန်လည်မျှဝေပေးခြင်းဖြစ်ပါတယ်စိုက်ပျိုးရေးအတွက်အခြေခံအဖြစ်စိုက်ပျိုးမြေရေနေလင်းအောင်ရရှိမှုလေနဲ့အပင်ကြိုက်နှစ်သက်တဲ့ရာသီဥတုအပူချိန်ဆိုတဲ့အချက်၅ချက်သိထားဖို့လိုအပ်ပါတယ်ဒီ၅ချက်ကိုတစ်ခုချင်းစီစပြီးတော့လေ့လာကြည့်ကြအောင်ပါဗျာစိုက်ပျိုးမြေအကြောင်းပြောတဲ့အခါမှာမြေဆွေးမြေဩဇာနဲ့ဓာတ်ရိုဆေးတွေအကြောင်းမပြောပါဘူးမြေဩဇာနဲ့ဓာတ်ရိုဆေးတွေအကြောင်းကိုသီးသန့်ဗီဒီယိုကလစ်သင်ပေးပါမယ်မြန်မာနိုင်ငံမှာမြေမျိုးစား24မျိုးရှိတဲ့နဲ့9မျိုးကိုသာအဓိကထားတွင်တွင်ကျယ်ကျယ်စိုက်ပျိုးကြပါတယ်စိုက်ပျိုးလို့အကောင်းဆုံးမြေမျိုးစားတွေဖြစ်တဲ့နုံတဲနှုံးဆက်နှုံးတင်မြေနုမြေနီမြေဝါစနယ်မြေအစရှိတဲ့မြေမျိုးစားတွေကျွန်တော်တို့နိုင်ငံမှာပေါ်ကျွယ်ဝပါတယ်နှစ်ရှည်လများစွာဓာတ်ရိုဆေးပေါင်းသက်ဆေးတွေအလွန်ကျွံသုံးစွဲခဲ့တဲ့မြေနဲ့အပင်အမြင့်ထိုးဖောက်ရခဲ့တဲ့မြေချက်သက်ချက်ဒီမြေတွေဆိုရင်တော့ပြုပြင်ပေးဖို့လိုအပ်ပါလိမ့်မယ်နောက်တစ်ခုကကိုစိုက်ပျိုးမဲ့အပင်မျိုးစားလိုက်ကိုမိုကြိုက်နေတဲ့မြေမျိုးစားတွေရှိပါတယ်ခုထဲမှာအပင်ကြိုက်နေတဲ့မြေမျိုးစားကိုရိုက်နှိပ်ရှာဖွေလို့ရပါတယ်ကျွန်တော်ခန်းညင်မင်ကိုဥပမာပြပြီးရှာပြပါမယ်နောက်တစ်ခုကရေစိုက်ပျိုးရေးမှာရေကလည်းအဓိကကျပါတယ်တီးပင်စားပင်ပတ်မှန်ပင်တော်တော်များများကခြင်ငံကိန်း6နှစ်ခွန်ကြားမှာရှိတဲ့အနှဲငယ်ခြင်တဲ့ရေကိုကြိုက်နေတတ်ကြပါတယ်ပြီးတော့အပင်မျိုးစားလိုက်ရေလိုအပ်မှုမတူညီကြပါဘူးတီးနှံပင်ပေါ်မူတည်ပြီးရေများခြင်းရေငတ်ခြင်းမဖြစ်အောင်ရေနည်းနည်းနဲ့အချိန်ကြီးများများတိုက်တွေးသင့်ပါတယ်အခုနောက်ပိုင်းစီးပွားဖြစ်စိုက်ပျိုးရေးတွေမှာအဆက်ချစိုက်ပျိုးနည်းစနစ်တွေအသုံးပြုနေကြပါပြီနောက်ထပ်ရေကိုအခြေပြုတဲ့ဟိုက်ဒရိုပိုနစ်အကွာပိုနစ်တို့လိုမြေမဲ့စိုက်ပျိုးနည်းတွေလည်းရှိပါတယ်ကျွန်တော်နိုင်ငံရှေးရခင်ကတည်းကအင်းလေးဒေသမှာစိုက်ပျိုးကြသလိုအခုနောက်ပိုင်းမြို့ပြတွေမှာလည်းတနိုင်တစ်ပိုင်းစိုက်ပျိုးနေကြပါပြီဟိုက်ဒရိုပိုနစ်နဲ့အကွာပိုနစ်အကြောင်းကိုလည်းသီးသန့်ဗီဒီယိုကလစ်တွေတင်ပေးပါအောင်မယ်နောက်တစ်ခုကနေရောင်ခြည်ရရှိမှုအပင်တော်တော်များများရဲ့အစာချက်လုပ်ငန်းစဉ်မှာမရှိမဖြစ်လိုအပ်တဲ့နေရောင်ခြည်ရရှိမှုကအရေးကြီးပါတယ်ဒီမှာလည်းအပင်မျိုးစားလိုက်လိုအပ်ချက်မတူညီကြပါဘူးဒါကိုလည်းသိထားဖို့လိုအပ်ပါတယ်နေရောင်ခြည်ကိုပုံမချိုက်နေတဲ့အပင်ဆိုရင်တော့အရေးကြတဲ့နေရာနဲ့တပင်နဲ့တပင်နီးနီးကပ်ကပ်ခက်စိတ်စိတ်စိုက်ပျိုးခြင်းကိုရှောင်ကျဉ်ပေးရပါမယ်စိုက်ပျိုးရေးနည်းပညာထွန်းကားပြီးနေရောင်ခြည်အရာနေတဲ့နိုင်ငံတွေနဲ့ဖန်လုံရေးနည်းပညာစိုက်ပျိုးရေးတွေမှာနေရောင်ခြည်အစားထိုးအနေနဲ့မီးအနေနဲ့အပြာကိုအသုံးပြုစိုက်ပျိုးတာတွေ့ရပါတယ်နောက်တစ်ခုကလေဝင်လေထွက်အပင်တစ်ပင်တွေမရှိမဖြစ်လိုအပ်တဲ့ကာဗွန်ဒိုင်အောက်ဆိုက်ကလေထုထဲမှာရှိပါတယ်ပြီးတော့သီးနှံပင်တွေသီးတင်ဖို့ဝတ်မုံပြရမှာလေဝင်လေထွက်ကအရေးပါပါတယ်ရာသီဥတုဆူထိုင်းပြီးလေဝင်လေထွက်အားနည်းရင်ဝတ်မုံကူခြင်းအောင်မြင်မှုကိုကြာဆင်းစေပါတယ်ဒါကြောင့်ခက်စိတ်စိတ်စိုက်ပျိုးခြင်းကိုရှောင်ကျဉ်ပေးရပါမယ်စီးပွားဖြစ်စိုက်မယ်ဆိုရင်တော့ဝတ်မုံကူရမှာအထောက်အကူပြုတဲ့ပြားနဲ့အခြားမိတ်ဆွေပိုးတွေကိုစိုက်ခင်းပတ်ဝန်းကျင်မှာမွေးမြူထားသင့်ပါတယ်နောက်တစ်ခုကရာသီဥတုနဲ့အပူချိန်ကိုယ်စိုက်ပျိုးမဲ့အပင်ကြိုက်နေတဲ့ရာသီဥတုနဲ့အပူချိန်ကိုလည်းသိထားသင့်ပါတယ်ဒါမှလည်းစောင်းရန်ရှောင်းရန်တွေကိုကြိုတင်ပြင်ဆင်ထားနိုင်မှာပါဥပမာမိုးများတဲ့ရာသီမှာရေထုံမြောင်းတွေကြိုတင်ပြင်ဆင်ပေးတာမျိုးအပူချိန်ရမ်းမြင့်နေရင်လေကာအရိပ်တွေဖန်တီးပေးတာမျိုးတွေလှုပ်ဆောင်ပေးနိုင်ပါတယ်
ဒါအပြင်အပူချိန်အရန်နှိမ်လွန်းမြင့်လွန်းရင်လည်းသီးနှံပင်ဝတ်မုံကူးရမှာအနောက်ရှက်ဖြစ်ပြီးအသီးတင်မှုနေပါပါတယ်။ဥပမာခဲညင်ကြိုက်နေတဲ့အပူချိန်က55ဒီဂရီဖာရင်ဟိုက်နဲ့85ဒီဂရီဖာရင်ဟိုက်ကြားကိုကြိုက်နေတတ်ပါတယ်။အပူချိန်နည်းလွန်းရင်အပွင့်ပွင့်တာနေသလိုအပူချိန်များလွန်းရင်လည်းအပွင့်တွေကျွေကြနိုင်ပါတယ်။ဒါကြောင့်ကိုယ်စိုက်ပျိုးမဲ့အပင်ကြိုက်နေတတ်တဲ့ရာသီဥတုနဲ့အပူချိန်ကိုလည်းသိထားသင့်ပါတယ်။ဒီနေ့ရောက်တော့ပါပဲ။နောက်နေ့ဒီမှာလည်းစိုက်ပျိုးရေးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေရှာဖွေစုဆောင်းမျှဝေပေးဦးမှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးပါဦး။သီးနှံစိုက်တောင်းတိုင်းစိုက်သမျှသီးနှံတွက်တိုးပြီးထွက်သမျှသီးနှံဈေးကောင်းရကြပါစေဗျာ။ကျေးဇူးတင်ပါတယ်။